လာမယ့် Christmas နဲ့နှစ်သစ်ကူကာလတွေမှာ stay at home ကိုတင်းတင်းကြပ်ကြပ်လှုပ်ဆောင်သွားမယ်လို့ရောင်းတိုင်းဝန်ကြီးချုပ်အဖွဲ့မင်းသိန်းကသူ့ရဲ့လူမှုကွန်ရက်ကနေတစဉ်ပြည်သူတွေကိုအသိပေးလိုက်ပါတယ်။နှစ်သစ်ကူညမှာအင်အားကာမမော်လက်ပတ်ခွင့်ကိုကိုဗစ်စီးရဲနဲ့ညီခွင့်ပြုမယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်မှာတော့ဝန်ကြီးချုပ်ကသူ့ရဲ့လူမှုကွန်ရက်ကနေတစဉ်ရေးသားထားတာလည်းဖြစ်ပါတယ်။မီဒီယာတစ်ခုကနေအဲ့ဒီသတင်းတက်လာပြီးတဲ့နောက်မှာတော့ social media မှာလည်းဝေဖန်မှုတွေတော်တော်ရှိနေရပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်လို့ရန်ကုန်တိုင်းပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမင်းကတော့ရန်ကုန်မှာပိုးတွင်တုံတဖြည်းဖြည်းနှင်းလာကြောင်းနဲ့ဒီလိုအခြေအနေကိုပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ပေးကြဖို့နဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့ကျန်းမာရေးနည်းလမ်းတွေကိုလိုက်နာပေးကြဖို့တိုက်တွန်းထားပါသေးတယ်။ရန်ကုန်ဟာတနင်္ဂနွေလုံးစုစုပေါင်း90ခန်းသာသူရေးတွဲ90ရာခိုင်နှုန်းအောက်မှာပဲနေစဉ်လူနာသစ်တိုးနေရလဲဖြစ်ပါတယ်။လောလောဆယ်မန္တလေးမြို့ကတော့နှစ်ပတ်ကြာစတီးယဟုံကိုတင်းတင်းကြပ်လုပ်ပြီးတဲ့အချိန်မှာမနက်ဖြန်ဒီသမလာ19ရက်နေ့ကစလို့စတီးယဟုံကိုရုပ်သိမ်းလိုက်ပြီးပဲဖြစ်ပါတယ်။